Steve Ben Finne Nizoma Shibare Ho Nea Papa Waha Nizoma Steve Ben Ha Finne Nizoma Shin Nizoma Steve Ben Shin2015ထဲမှာထိန်းလင်းရအမှုပညာတင်ဆက်မှုတွေကိုပုံပြောသူအနေနဲ့ပုံပြင်ပြောသူလိုမျိုးစီစဉ်ပြသခဲ့တာဖြစ်ပြီးဒီနှစ်မှာတော့ဘဝတစ်ချောက်အခါအားလျော်စွာအပိုင်းစားတွေကိုရည်ရွယ်ချက်မျိုးစုံနဲ့နေရာမျိုးစုံကကောက်ယူခဲ့တာတွေကိုဒီပွဲမှာအမှုပညာဖန်တီးမှုတွေနဲ့တင်ဆက်ခဲ့တာပဲဖြစ်ပါတယ်။ထိန်းလင်းကောက်ယူခဲ့တဲ့အစိတ်ပိုင်းတွေကဘာတွေလဲ?အမှုပညာတွေနဲ့ဘယ်လိုဖန်တီးဖော်ပြခဲ့တာလဲ?ဒီနေ့ပြတဲ့အမှုပညာလက်ရာရှင်မျိုးကဒီနိုင်ငံမှာရှိနေတဲ့စီးပွားရေး၊လူမှုရေး၊လူအပ်ချက်ရာ၊ဆိုင်းဘုတ်သမားတွေရှိလို့ဒီဟိုပါပေါ့ဒီစာရန်တွေရောက်လာဒီဆိုင်မှုသမားတွေကဒါတွေကိုစာလိုအပ်တဲ့စာရန်တွေကော်ပြားတွေရှာထုတ်ယူပြီးတော့သူကကျန်တာကိုပြစ်လိုက်တယ်အဲ့တော့အဲ့ဒီဟာအဲ့ကော်ပြစ်လိုက်တဲ့ကော်ပြားတွေကဒီနေ့ရှိနေတဲ့ဒီလောလောဆယ်လာရှိနေတဲ့အဖွဲ့အစည်းရဲ့သင်္ကေတတွေအဲ့အဲ့ဒါမျိုးပေါ့ဆိုတော့အရင်ပြီးခဲ့တဲ့ခေတ်တွေကလူတွေကကိုယ်အကြောင်းကိုမပြောရဲဘူးညနေခုံးနေတဲ့နေရာအခုတော့အားလုံးညနေခုံးတွေခွာကြနောက်ဟိုဘက်မှာပြန်လဲရှင်သန်ခြင်းဆိုတော့ဒီကြောက်တုံးနေရှိတယ်ဒါတွေကြတော့ဒီကွန်ကရစ်တုံးနေဒီအိမ်တွေကိုဖြိုပြီးတော့ပြစ်လိုက်တဲ့ကွန်ကရစ်တုံးနေအဲ့ကွန်ကရစ်တုံးတွေကိုပဲပြန်ကောက်ပြီးတော့ပြန်ဆက်ပြီးတော့ပြန်ပြကိုယ့်ဘက်ကလှဲပေးနေလဲဒီတိုင်းပဲဦးတင်းတို့ယူလာမှာဆိုရင်အခုမော်တော်ဆိုင်ကယ်တွေထော်လာကြီးတွေပေါ်လာတဲ့ခါကျတော့ဒီလှဲတွေကိုမသုံးတော့လူတွေကပြစ်လိုက်တယ်ဘာဖြစ်လဲဆိုတော့ဦးထိန်တို့အခုဒီမှာဒီဆက်မှုလေယာစနစ်ကိုစပြီးတော့တစ်ခင်းချင်းပြောင်းလာနော်ဒီအကြောင်းကိုပြောကြဒီနောက်ကတော့သူကပါလဲဆိုတော့အချိန်ဒီအချိန်အတွင်းထဲမှာနောက်ဆုံးကြတော့ပါလဲဆိုတော့ဘဝဆိုတာကအချိန်ဆိုတော့အဲ့ဒါနဲ့ဒီအဲနာယီနဲ့ဒီ performance တစ်ခုလုပ်တယ်ဒီဈေးကနေပြီးတော့အပေါ်သားနာယီတွေကောက်ပြီးတော့ဒီမှာနောက်မှချိန်ပြီးတော့ဒီလက်ရာဖန်တီးခူသေးပီလာအနေနဲ့ထင်းင်းရဲ့အခုလိုမျိုးဖန်တီးမှုလက်ရာတွေဟာအတိတ်ကိုခြေကုပ်ယူပြီးမြင်သာတဲ့လက်ရှိကာလနဲ့ပြောင်းလဲပြင်လဲအနာဂတ်ဘဝကိုမိမောင်းထိုးပြထားတယ်လို့လည်းသုံးသပ်ထားပါတယ်ထိန်လင်းအစိတ်ပိုင်းများကိုကောက်ရင်းဆိုတဲ့အမှုပညာပြပွဲကိုဩဂုတ်လ29ရက်နေ့အထိပြသထားမှာဖြစ်ပြီးဒါမဲ့ဩဂုတ်လ20ရက်နေ့မှာတော့ပြပွဲကိုအမှုပညာလက်ရာတွေနဲ့ performance နှိမ့်ဆက်မှုတွေပြုလုပ်သွားမှာဖြစ်သလိုလက်ရာတွေအကြောင်းချင်းပြသွားမှာလည်းဖြစ်ပါတယ်